ဲ့တော့အဲ့လိုမျိုးအခက်ခဲဆိုတဲ့အပိုင်းနေကြတွေ့ရတယ်ပေါ့နော်အဲ့တော့ဟိုဒီလုပ်ကြီးကငါဆက်မလုပ်ချင်တော့ဒီဟာလုပ်ခဲ့ဒီတပင်မှာလူရှင်တော့ဖြစ်ဖို့အတွက်ရွေးခဲ့တာမှားပြီဆိုပြီးအဲ့လိုမျိုးကြုံတွေ့ရတဲ့အခိုက်အတန့်မျိုးရှိခဲ့ဘူးလားရှိခဲ့ဘူးလေဟိုဒီလုပ်ကိုလုပ်ပြီလို့မှားတယ်လို့တော့မဟုတ်ဘူးပေါ့ဟိုကုနေမင်းနေလို့တည်အောင်ပြောရမယ်ဆိုကျွန်တော်တို့ကအဲ့တော့အလူပညာကျောင်းရဲ့လေးလိုင်းစူးစမ်းရင်ကာရင်ဆိုတော့ကျွန်တော်တို့ပတ်စံရရဆဆလေးလေးပေါ့နော်ဆိုတော့ဟိုတခါလေကြာရင်ပွဲရအဲ့လိုစင်ထားတဲ့ပွဲရပေါ့ဗျာဥမာဟိုပေါ့ဥက္ကံပြီးရင်တာဝတီတာဝတီပြီးရင်ကျွန်တော်တို့လက်ပဒံဘာညာပေါ့အဲ့လိုပွဲလေးတွေစင်ထားပြီးတဲ့အချိန်မှာဒီမှာကအနေနဲ့ဒုံးဆိုဟိုဘက်ပွဲရပွဲမမြင်ရဘူးအဲဒါမှမဟုတ်မိုးရွာလို့ပြတ်သွားပြီလို့ပြောလို့အဲ့အချိန်မျိုးကြာရင်တော့အရန်တော်တော်စိတ်ညစ်ပြီးတော့စိတ်တက်ကြတာလေးတော့ရှိခဲ့ဘူးတော့ပေါ့နော်ဟိုရွေးလောက်တာမှားပြီဆိုပြီးတော့ဟိုအဲ့လိုမျိုးမတွေးဘူးသို့တော်လဲဩငါဒီလောက်နဲ့ဒီပုံစံတိုင်းဆိုငါဘယ်လိုရှေ့ဆက်ပါ့မလဲဘာလို့ဆိုတော့အဲ့လိုမျိုးဖြစ်ပြီဆိုတော့ကျွန်တော်ဖြတ်မေးလိုက်အဲ့လိုမျိုးဖြစ်ပြီဆိုလို့ရှင်ဂျားထဲမှာအဲ့လိုမျိုးဘယ်လောက်လောက်နားလိုက်ရလို့လဲအတခါလေးကျအဲ့လိုမထင်မဖင်းနေပေါ့ဗျာဟိုပေါ့တလားလောက်ထိနားလိုက်ရတဲ့အခြေအနေတွေရှိတယ်တခါလေးကျတော့လဲ15ရက်ရက်20ဟတော့ရှိတယ်ပေါ့နော်အဲ့လိုအခြေအနေကျကျွန်တော်တို့ကတကယ်တကယ်ဇက်ကားတဲ့ရှိတဲ့လာရတူတယ်အဲတူတယ်ဆိုတော့တနေ့မှာရပောင်း365ရက်ရှိရင်ဟိုးရင်တော့ဇက်သပင်နေကြတော့365ရက်ရှိရင်ရက်300လောက်ကားတယ်ဖေးဦးမိုးဝင်းတို့ဥတင်မိုးဝင်းတို့နောက်ထပ်ဒီဦးမိုးမင်းတို့နောက်ထပ်ရှိသေးတယ်ပေါ့နော်ဒီဦးသိန်းစောတို့အဲ့လိုခက်အခြေအနေတုန်းကဆိုရင်ဒါပွဲအရန်ကားတဲ့အခြေအနေပေါ့နော်အခုကျတော့ဒါကက်ကလည်းတိုးတက်သွားပြီဆိုတော့ဇက်သပင်ကြီးတဲ့လူကဒါနင်းလာတယ်နင်းသွားတဲ့အတွက်မိုးရင်းဆိုရင်ကျွန်တော်တို့မိုးရင်းမှာကစားဝင်ပွဲတွေကလွင်ကျန်တဲ့ပွဲတော်တော်များများနားရတာများတယ်အဲ့တော့မိုးရင်းက၄လဟို12လရှိတာဆို8လပဲရှိတယ်အဲ့8လမှာကျွန်တော်တို့ကဟိုတကယ်ကရတဲ့ရက်ကတူတူလေးတနည်းမှာပွဲကြီးတရားရတဲ့ဇက်ဆိုရင်အာဆက်လက်တန်းမှာဆက်ရပဲဆိုတော့ဟိုဒါဟိုဇက်အလက်တန်းကိုပြောပြတာပေါ့နော်အချို့ဇက်လေးဆိုတနည်းလုံးမှာပွဲကြီး20 30နဲ့ပြီးသွားတယ်ရှိတယ်ဆိုတော့ခုနပြောနေတဲ့အကြောင်းအရာပဲဟုတ်တယ်စိတ်ညစ်ပြီးတော့ကိုဒီအရာကြီးကိုလုတ်ခဲ့တဲ့ဥစ္စာမှာမှားပြီဆိုပြီးဖြစ်တဲ့အခိုက်အတန့်ပေါ့အဲလိုပွဲတူတာလေးတွေရှိတဲ့အခါကျတော့ဟိုတကယ်ကိုမျော်မှန်းထားတဲ့ရည်ရွယ်ချက်ကတမျိုးဗျာဥမာနောက်ပွဲပြီးရင်ကိုကငွေကိုပလန်ချပြီပေါ့အဲတော့ဒီပွဲရတဲ့ပတ်စံလေးကိုနောက်ပွဲမှာငါအဲ့ဒီအစ်တလေးဝယ်မယ်အဲဗာလေးလုပ်မယ်ပေါ့နော်ဒီလိုတွေးထားပေမဲ့အဲ့လိုဒုံးလိုပွဲကပြက်လဲပြက်တော့အဲကိုမှာသုံးဖို့တွေလည်းတိုင်ပက်တယ်အဲ့တော့ကိုကလည်းမိဘကိုဒုက္ခမပေးချင်ဘူးအဲ့တော့ဝင်းမန်းကြီးနဲ့ပတ်စံလေးလွှဲပေးပါဦးလို့တောင်းပါတယ်ဆိုတော့အဲ့ဒီပေါ့နော်ဇက်ကတော့ကဆိုညာကြီးစားလည်းဖြစ်တဲ့အတွက်ကျွန်တော်တို့မှာအနာဂတ်ပလန်တွေလည်းဘာမှမရှိရပါဘူးတချို့ကျတော့စုမှုဆောင်မှုရှိတယ်အဲ့ကျွန်တော်တို့ကျတော့လည်းဒါလူငယ်လူရှင်တော်ဖြစ်တဲ့အတွက်ကျွန်တော်တို့ရရတဲ့ဟာကိုဝယ်စားလေးတွေဝယ်တယ်နောက်တစ်ခုကကိုလိုအပ်တဲ့ setting ဘာညာဆိုလဲကိုတို့ကပြန်ဖြည့်တာပေါ့ဒီကြီးလူပညာဟာအဲ့လိုပြန်ဖြည့်တော့ဗျဒီညာကြီးနဲ့ဟိုဝင်ဝင်နဲ့ထွက်ဝင်နဲ့မမြအောင်လို့ပြောရမှာပေါ့အဲဘလို့ပဲရရကျွန်တော်တို့ပြောရရင်တော့ဟိုဒီဘဝလေးမှာပဲตายာနေကြတဲ့အတွက်ကိုအဲ့လိုမျိုးလေးဝဲတွေပဲပြတ်သွားပြီဆိုရင်နည်းနည်းစိတ်တွေပဲလေသွားတော့ဟာတายရှိတာဟုတ်ရဲ့